ဆုံးဖြစ်ပါလား1552ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်ကုတုဟိမန္တာဆောင်းတွင်ကာလပြန်သူလပြည့်ကျော်12ရက်2009ခုနှစ်တလပိုင်းဇန်နဝါရီလ22ရက်ဇာတာပရိနိညတွင်မန္တလေးတိုင်းမန္တလေးမြို့ချမ်းအေးသာဆန်မြို့နယ်ဟိမာဇလရပ်ကွက်86လမ်း26လမ်း29လမ်းကြားမြို့ကျက်တရေဆောင်ဆူတောင်းပြည့်စီရီတော်မြတ်ကြီးဆူတောင်းပြည့်ဘုရားရဲ့အရှိဘက်မုတ်၌ဆင်ရင်ကျင့်ပအပ်သောဓမ္မသဘင်ခဏိညဓမ္မသဘင်ဓမ္မဒါနမတ္တိအလူရှင်အနေနဲ့ကိုချိုတူမတ်ပုံပုံတာမောင်သက်စောနိုင်တမိမတ်မိမိခိုင်စောသိမ့်ဒီရိုးရရက်ကန်းတဲ့မိသားစုတို့ကသရုဒ္ဓအကျင့်မြောက်ဓမ္မဒါနမတ္တိပြုတန်းတို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလို့ရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလူအမတဒါနမြတ်နိဗ္ဗာန်အလူပွဲကြီး၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရပ်တို့တွင်တန်ယုတ်တနိကေသက္ကာရဝကတန်ယုတ်ပါဠိတော်ထက္ကရာဒေဝတာတန်ယုတ်မှာလာတဲ့ဝိတ္တသုတ်တံတရားတော်မြန်မာလိုအမည်ပြီးရင်တော့ယုံကြည်တတ်တဲ့တရားတော်ဘာတရားတော်လဲယုံကြည်ထိုက်သူလို့အမည်ပေးထားတဲ့တရားတော်ကိုဟောကြားနာကြရအောင်ဒီတရားတော်မြတ်ကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဖြစ်လေသောကြောင့်တရားတော်ကိုမဟောသိမိမနာသိမိမှာတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်နေရသုံးလောကထောတတ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့ရှေ့ဦးစွာလက်အုပ်ချီမို့ရှိခိုးကြပါအောင်စို့တိမန္တလေးစရံတံခနခတ္တပရိဝါရိတံတိမန္တလေးစရံတံခနခတ္တပရိဝါရိတံတတမံတိတလောဘာတအဇနတန္တာပနာတကံပညာစက္ခုကရံပူဇေဗုဒ္ဓဘုံနေဒုမန္တလံတိမန္တလေးစရံတံခနခတ္တပရိဝါရိတံတတမံတိတလောဘာတအဇနတန္တာပနာတကံပညာစက္ခုကရံပူဇေဗုဒ္ဓဘုံနေဒုမန္တလံသံဃာနခတ္တပရိဝါရိတံအရိယာ၈ပါးတပိတသာဝကအတိဟုသောနက္ခတာယကျေရကတို့ဝံငပချံယံလေယံအပ္ပပိထသောတတမံတိတလောဘာတအဇနတန္တာပနာတကံဓမ္မခန္ဓာပေါင်းက84,000ဤမြချမ်းကြည်သောတရားအယောင်တို့ဖြင့်မြာမြောင်လာစွာတတ္တဝါတို့၏7ဖြာညီလောင်သည့်မိကိုအပိတိုင်ငိမ့်သက်တဲ့ငိမ့်သက်တော်မူနိုင်ပါပြီထသောပညာစက္ခုကရံတေယံသစ္စာနည်းနည်းစွာကိုကောင်းစွာပြောရှုဉာဏ်ပညာစက္ခုကိုလည်းပြုတော်မူတတ်ပါပြီထသောဒီမန္တလေးမေစေတိုက်တော်အဝန်းတွင်မှအလက်ချင်းကျဲလမ်းသုံးသွဲ၌စရဏစရဏမြေမွန်နိုင်ရာဘောဓိချာကိုလက်ရယထာကြွားသွားလှည့်လေတော်မူတတ်ပါပြီထသောဗုဒ္ဓဘုံနေဒုမန္တလံသစ္စာလေးပါးတရားသိရင်ဘုရားရှင်ကိုရောင်ပြူပါထုံးလာပြည့်ဝန်းကိုသစ္စာလေးပါးတရားသိရင်ဘုရားရှင်ကိုရောင်ပြူပါထုံးလာပြည့်ဝန်းကဲ့သို့သောဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နတ်တို့ကြည်နတ်ရမြော်တရားဟောမဲ့ဘုရားတပည့်တော်သည်မယံသူတော်သူမြတ်လူနဲ့နတ်တို့ကြည်နတ်ရမြော့တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန်ဒီဝနာမှာပူဇေပူဇာမှာနမေနမမှာမင်္ဂလာစရဏလက်ဥဇ၌
จีสว่างก็ยอปุโสเมียนโนและอุโมยุยชีโคกระยาบาโกอีอาเชนพยาอิมินาบุตรปนามินาอิตุพยาชินอาชิคุยะจังพิโตปนามะสีรนาจังมีมาองดีเงองยุยติยุยองเมียมิโอตยาโฮเมพยานติโดอาโนอามากังมาองดีเงองยุยติยุยองเมียมิโอตยาโฮตยานาจาเมพยานติโดโดอาสยามมิงลาทริปันนัตยันมังอปององยององยาองมิงลาดีอัตุบวาดูมีจีเล็กขามาล้วนลัดตุสัสสะมาตุยอมมิมพิบาสีตดีอาศัยเนี่ยต้องเราการทดลองตัดสินพยาชินโคโรเมียจีอาพยานเดียนต่างกันยตนามีต้องมาดูอย่างคุณน้อยจีสุดเราเป็นคนอายุพิจารณาอุชิมงชิโคโลปีမိမိတို့လူလားတောင်းတတဲ့အတ္တိတပဋ္ဌာနာလေးတောင်းဆိုပြုအတ္တိတပြုပြီးတော့တရားတော်ကိုဟောကြားနာကြားလို့ဆိုတော့ယုံကြည်တိုက်သူဗန္တရားယုံကြည်တိုက်သူပါဗျာဂိန္တုတဝိတံပုရိတတသက်ထံဂိန္တုသူစိန်တော်ဒုက္ခမဝတိဂိန္တုဟဝေတံလူတရံရတနံကထံဇီဝံဇီဝိတမဟုသက်ထံဒီတရားတော်မြတ်ကြီးကလူမျိုးမရွေးဘာသာမရွေးနာတဲ့တရားတကယ်တမ်းပြောရင်တော့ဗုဒ္ဓဘာသာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမဆိုတာဗုဒ္ဓဘာသာဝင်တဦးတည်းတစ်ဖွဲ့တည်းတစ်ယောက်တည်းတစုတည်းဒီဘာသာတစ်ခုတည်းမဟုတ်အလုံးနဲ့ဆိုင်တာဆိုရတော့ဒီသုတ္တန်တော်မြတ်ကြီးဆိုနတ်သားတစ်ပါးကလာမေးတာသံဝတိပြည်ဇီရဝံကျောင်းတော်မှာဘုန်းတော်ကြီးမြတ်စွာဘုရားတရင်တော်အလုံးသိကြတဲ့အတိုင်းပဲနတ်ပြည်ဌာနနတ်လောကကလာတဲ့ပုဂ္ဂိုလ်တွေကညပန်းကောင်ရံလာကြလူကြီးတိတ်ချီနတ်ပြမတွေရောက်လာပြီးတော့နတ်သားတစ်ပါးကဥဆောင်ပြီးမေးတာသူကသိလို့ရင်းနဲ့မေးတာပြီးမှတော့နတ်ပြမတွေအများကြီးရှိတာဒီတရားတော်ကိုနာကြားလိုက်ရတဲ့အတွက်အဲ့ဒီနတ်သားနဲ့အဲ့ဒီနတ်ပြမတွေအားလုံးတရားအသိတွေတိုးသွားကျေးဇူးများပေါ့ဒီမေးတဲ့မေးခွန်းက၄ခုရှိတယ်ဘုန်းတော်ကြီးမြတ်စွာဘုရားကလည်းဖြေပေးပါတယ်၄ခုဒီအဖြေတွေကိုသိသွားတဲ့ပုဂ္ဂိုလ်တွေကျေးဇူးများသွားတယ်ဒီတရားပွဲမှာလည်းဒီအဖြေကိုသိသွားမဲ့ပုဂ္ဂိုလ်တွေလည်းပဲမိမိဘဝအတွက်ကျေးဇူးများသွားလောကမှာလူမှုရေးရှိတယ်စီးပွားရေးရှိတယ်ပညာရေးရှိတယ်ကျမ်းမာရေးရှိတယ်ပေါင်းသင်းဆက်ဆံရေးအရေးအရာတွေအများကြီးရှိတယ်လူတိုင်းတတ္တဝါတိုင်းကချမ်းသာလိုချင်냐ဘာလိုချင်냐အခုတရားနာတဲ့သူတွေရောချမ်းသာကြလားဆင်းရဲကြလားမင်းဘယ်လိုပြောမလဲအမေးတော့မဆုံးသေးဘူးချမ်းသာကြမှာလေချမ်းသာတာကပစ္စည်းဥစ္စာချမ်းသာတာကတစ်မျိုးလူကျမ်းမာရေးကောင်းလို့ချမ်းသာတာကတစ်မျိုးဘယ်ဟာယူမလဲဟမ်လူကျမ်းမာတာယူမယ်ဒီနာပြောနေတဲ့နှမျိုးစလုံးဟုတ်တော့ဟုတ်တယ်ဒီကဲလူကတော့တောင်းပြီးတရားကျော်နေပြီစားစရာကကောင်းတယ်စားစရာကတော့ပြည့်စုံလိုက်တာပြုံးမနေနဲ့အမလီစိန်ရွှေငွေကြောက်တံပရမတိုက်တာအဆောက်အသုံးဆောင်လက်ကျိုးညွန့်ရထို့ယူဝဲစားလို့ရတယ်ဒါမဲ့စီးချိုနှလုံးအသေးကြောက်ကယောဂတွေဖြစ်နေပြီဆိုတော့ကောင်းလားဒါမြင်ပစ္စည်းချမ်းသာတာရဲ့ကျမ်းမာရေးချမ်းသာတာရဲ့ဘယ်ဟာကြိုက်ဟမ်ကျမ်းမာရေးပဲကြိုက်တယ်မွေးတယ်မွေးပါစေပေါ့အဲ့ဒါတယောက်ကကျမ်းမာတယ်မွေးတယ်တယောက်ကချမ်းသာတယ်ကျမ်းမာရေးမကောင်းဘယ်လိုလူမျိုးဖြစ်ချင်တယောက်မှမဖြစ်ချင်
Chán lên chán mà đấy ông người tôi nhớ ra lại mình chán lên chán lên chán mà đấy chán là không bị lúc mà lấy đồng đồng bị chán là chán mà lại gặp biom này biết gì ông xã thì cái chán là lại gặp biom này đấy đã vì mình biết gì nên biết quậy ta lấy biom mày á ta mi lấy biom mày á giàu cha lấy ở xin là anh lúc đi vào đây sinh nhiên này không là lúc đó rồi chán mà bà đi biết gì cái rồi chán là bà đi sinh cái đó nhiên này chạy là mà chạy là phía này là cái mồm này ấy thì tôi yêu dối số về hai dối mà hả sinh chán này bị rồi tôi yêu lâu dài mà không là tôi yêu lâu mà chạy là mà lưu chừng là mà giá chừng là giá gì thì cô đã với biểu đạt giá làm giá là đủ bay họ đã chốt bất cứ đi giá rồi cái gì lấy chán là đi chán mà gì cái này công đi sinh nhật gì cái này để cái mà xí đã bị mẹ bố trô trong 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 nhớ mà xí bù tôi mới biểu đạt không vậy nèဖြစ်ချင်လားညမရှိဘူးခလူကပြောလိုက်ညာလိုက်ပန်သွားလိုက်ဒီလူကပြောလိုက်ညာလိုက်ပန်သွားလိုက်အမရိပစ္စည်းလေးရှိတယ်ချမ်းတယ်ချမ်းသာတယ်ကျမ်းလေးကျမ်းမာတယ်စိတ်ကလည်းချမ်းသာတယ်ဒါမဲ့ဒီသူ့ကိုညာစားနေကြတဲ့လူတွေရှိတယ်မြောက်ပြီးတော့ညာစားတဲ့လူတွေမရှိဘူးလားရှိတာအမေကိုမြောက်ပြီးညာစားဘယ်ဟုတ်မှတော့ဟုတ်လို့ပြောတာပြောပါစေဉာဏ်ရှိတာကဲလူလဲကျမ်းပါတယ်ပစ္စည်းလဲချမ်းသာတယ်စိတ်လဲကြည်ပါတယ်ဒါပေမဲ့ပေါ်တော့ကြောင်တောင်ကြိုက်တာတပုံကြီးရှိတယ်ဟုတ်လားဘေးကလူကမြောက်တာကြိုက်တာကိုနာလူကမြောက်တာကြိုက်တာအောင်မွေးခုမှမကြိုက်ပါဘူးတဲ့သူတို့ပဲမြောက်ပြီးကိုကြည်နဲ့တို့လေခဏပြောခါလာအရှင်ပြတရားဟောကောင်းတယ်ကြွတော့မလာနဲ့သူငါလာမြောက်နေတယ်မြောက်ရင်မြောက်မှန်းသိရတယ်သိလာတယ်လူတွေမသိကြည့်တဖြည်းဖြည်းချင်းနဲ့ကြည့်ပစ္စည်းလဲချမ်းသာတယ်လူလဲချမ်းသာတယ်စိတ်လဲချမ်းသာတယ်ဉာဏ်ကလည်းကောင်းတယ်မရှိမှရှိတာဒါပေမဲ့တယောက်မှကိုဘေးမှာဝေယဝဆလုံးမဲ့လူမရှိကြိုက်လားမကောင်းတာဆိုတခုမှမကြိုက်ဘူးဘာကြီးပဲကြိုက်တာတော်ဆက်ဟောတယ်သူတို့ကကောင်းတာကြီးပဲပြောနေတာဗန္ဒီဘုန်းတော်နေဝန်ထုံးလင်းတောက်ပတ်တော်မူသောမြတ်စွာဘုရားတပည့်တော်သိလို့ရင်းနဲ့မေးလျှောက်ချင်ပါသည်ဘုရားတတ္တဝါတိုင်းချမ်းသာခြင်းညပါသည်ဘုရားချမ်းသာတွေကလည်းအမျိုးစုံရှိသည်ပစ္စည်းဥစ္စာချမ်းသာခြင်းပါတယ်ဘုရားလူနဲ့ကျမ်းမာရေးချမ်းသာခြင်းပါတယ်ဘုရားစိတ်လေးပဲမညစ်မညူမနောက်ပဲနဲ့ချမ်းသာခြင်းပါတယ်ဘုရားအသိဉာဏ်လည်းပဲမနှဲပါပဲနဲ့ချမ်းသာခြင်းပါတယ်ဘုရားချွေရန်ပရိသတ်တွေလည်းမနှဲပါပဲနဲ့ပြည့်စုံချမ်းသာခြင်းပါတယ်ဘုရားကိုဘေးမေးမဆက်လူမရှိပဲနဲ့လေးစားတဲ့သူတွေကြီးပဲကိုနားမှာချမ်းသာခြင်းပါတယ်ဘုရားအကုန်လုံးပြောတာချမ်းသာတတ္တဝါတိုင်းချမ်းသာမကြိုက်ဘူးလားကြိုက်တယ်တချို့တုတ်တန်လေးဆိုရင်တော့ဘုန်းတော်ကြီးမြတ်စွာဘုရားကရှင်းမဲ့ဖြေတယ်အရှင်ဘုရားတပည့်တော်ပစ္စည်းချမ်းသာခြင်းနဲ့ဆိုလူလို့ပြောလိုက်တာပစ္စည်းချမ်းသာခြင်းလူလို့ပြောလိုက်တာပဲလူချမ်းသာရေးကောင်းခြင်းရင်သီလဆောင်ဟုတ်လားတိုက်ရိုက်ရှင်းပြောတာပစ္စည်းမချမ်းသာခြင်းမူလားပစ္စည်းချမ်းသာခြင်းနာရဲ့နှမျောတာရဲ့ဘယ်ဟာကြိုက်သည်ဟမ်ပစ္စည်းချမ်းသာတာရဲ့နှမျောတာရဲ့ဘယ်ဟာကောင်းဒါပေမဲ့ဘာလုပ်နေကြသည်ပြန်တော့မဟုတ်တော့နှမျောမှတော့ဘယ်လိုလုပ်ချမ်းသာမှာတော့ဟုတ်လားဒီမဲ့တရားတော်ကတော့သူရှင်းလေးပစ္စည်းချမ်းသာခြင်းလူချမ်းသာရေးချမ်းသာခြင်းသီလဆောက်စိတ်ချမ်းသာခြင်းသမထအားထုတ်ဉာဏ်ကောင်းခြင်းဝိပဿနာအားထုတ်ကိုယ်ဝေယဝဆလုပ်ပေးမဲ့လူပေါ်ခြင်းရင်ကိုယ်ကဝေယဝဆလုပ်ကိုယ်ယူသည်လေးစားတဲ့လူပေါ်ခြင်းကိုယ်ကအားလုံးကို
ယုတ်သေးလေးစားတရားတော်ကမရှင်းလဲရှင်းဟေးဒီအကျိုးရခြင်းဒီလိုသာလုပ်လိုက်ရှင်းနေတာဘုရားဟောတာရှင်းရှင်းလေးတရားတော်ကရှင်းသည်ဘသူတွေကမရှင်းတာဟမ်လူတွေကမရှင်းတာလူတွေတော့မရှင်းပါဘူးဆိုမှတော့လူမဟုတ်တဲ့သူတွေတော့ပြောမနေနဲ့တော့သိပလားကိုယ်ဘာလို့မချမ်းသာလဲသိပလားမလူတော့ပေါ့ပစ္စည်းဥစ္စာတွေသုံးမကုန်ချမ်းသာလားချမ်းသာသေးပါဘူးဘယ်ချမ်းသာမှာတော့သူများလူရင်အောင်မှပြီးစားကျင်တဲ့လောက်မကျွေးဘူးနေဒါပဲတော့ပုံတာဒီလောက်ပဲစားဘလူလို့ပြည့်ပြည့်စုံစုံရမှာတော့ဟဲ့နောက်ကချက်ထားတဲ့အိုးလေးကြီးအောင်တော့အလူရေးဖို့ပဲလူတွေကလာအောင်မလားမသိဘူးခင်းကရှော့ခတ်လူတော့ကရှော့ခတ်ဆိုတော့ချမ်းသာတော့လေကောင်းတယ်တော်ပြီခေါ်မဲ့တရားပျောက်သွားလိမ့်မယ်မလို့နတ်သားပြောချင်တာလေးထည့်ပြောနေတာပဲနဲ့ပဲဟောတာတွေပျောက်သွားလိမ့်မယ်သံဃာများအချိန်နတ်သားတစ်ပါးကရောက်လာပြီးတော့တတ္တဝါတွေချမ်းသာကိုကြိုက်ကြပါသည်ဗျာနှစ်သက်ကြပါသည်ဗျာချမ်းသာပြီးတော့ជីវတိုးတက်အောင်မြင်ဖို့ရာအတွက်မေခွန်း၄ခုမေးသည်ဂိတုတံဝိတံပုရိသတ္တသစ္ထံဂိတုတုစိနောဒုက္ခမဝတိဂိတုဟဝေတံဒုတရံရတနံကထံဇီဝံဇီဝိတမဟုသစ္ထံပါဠိတော်မေးလိုက်ပြီဘယ်သူမှနားမလဲဆရာတော်တန်ခါတွေတော့သိတာပေါ့ပါဠိတတ်တဲ့သူတွေတော့မေခွန်းဘယ်နှခုနံပါတ်1အရှင်ဘုရားချမ်းသာကိုကြိုက်ကြတဲ့တတ္တဝါတွေမှာစီးပွားဖြစ်ဖို့အတွက်ဆိုရင်အရင်အနည်းလိုသည်စီးပွားဖြစ်ဖို့ဆိုရင်ချမ်းသာဖို့ရအတွက်လည်းအရင်နည်းလိုပါသည်ဗျာဂိတုတံဝိတံပုရိသတ္တသစ္ထံလောကမှာရှိကြတဲ့လူနတ်မြတ်တတ္တဝါတွေရဲ့ချမ်းသာဖို့အကြောင်းအရင်အနည်းကဘာပါလဲဗျာစီးပွားဖြစ်ခြင်းနဲ့ဆိုရင်အရင်နည်းမလိုဘူးလားချမ်းသာခြင်းအရင်နည်းမလိုဘူးလားနံပါတ်1မိကုံးကချမ်းသာဖို့ရအတွက်ပါလေအရင်အနည်းအထုပ်ရှိလားအထုပ်အရင်အနည်းထုတ်သုံးဖို့အထုပ်သူတို့ကမဟုတ်ဘူးထုတ်သုံးမဲ့အထုပ်မဟုတ်ဘူးဆိုသိရင်သူများလူမဲ့အထုပ်ဂိတုတံဝိတံပုရိသတ္တသစ္ထံဂိတုတုစိနောဒုက္ခမဝတိတကယ်လို့ဘုန်းတော်ကြီးမြတ်စွာဘုရားကဖြည့်ပြီးတော့အရင်အနည်းအထုပ်ကိုရပြီဆိုရင်ဒီအထုပ်ကိုခေါင်းအောင်ခုအိတ်လို့ကတော့မကြည်ဝါနိုင်ကရင်အောင်ထားအိတ်လို့ကတော့မကြည်ဝါနိုင်အလုံးလုံးရမယ်မလုပ်ရမယ်ချမ်းသာဖို့ရအလုံးလုံးရမယ်အဲ့ဒီအလုံးလုံးနိုင်ဖို့ရအတွက်အရင်အနည်းလို့တယ်မိကုံးဘယ်နှခုဒီမှာဆိုရင်ကြည့်လိုက်တော့လေလူငယ်လူရွယ်တွေအများကြီးပဲ15နှစ်ကစပြီးတော့20အစိတ်30ဒီ40 50ဒီအရွယ်ဆုံးနေရဒေသကလည်းမျိုးစုံတလောက်များတဲ့ပြိတ္တကြီးကြည့်ပါဦးဘလောက်ပဲလူတွေမျိုးစုံအရွယ်မျိုးစုံမချမ်းသာခြင်းတဲ့လူတယောက်မှာချမ်းသာဖို့ရအတွက်အရင်အနည်းလိုသည်လောက်ရမယ်အလောက်လိုသည်ဘယ်နှမျိုးဂိတုတံဝိတံပုရိသတ္တသစ္ထံဂိတုတုစိနောဒုက္ခမဝတိဂိတုဟဝေတံဒုတရံရတနံအရှင်ဘုရားတကယ်လို့အရင်အနည်းလည်းရှိချမ်းသာဖို့အလုတ်လည်းအမြဲမပြတ်လုပ်လို့ချမ်းသာပြီဆိုရင်ချမ်းသာတွေကိုလူတိုင်းနတ်တိုင်းမြမတိုင်းတတ္တဝါတိုင်းချမ်းသာတွေကိုခံစားကြသည်ချမ်းသာမျိုးစုံတွေထဲမှာဘယ်အရသာကအကောင်းဆုံးလဲအရသာမေးတာပါမေးတာနော်သုံးခုရှိသွားပြီနံပါတ်1ကအရေးအနည်းနံပါတ်2ကအလုတ်အကိုင်းနံပါတ်3ကအရသာဂိတုတံဝိတံပုရိသတ္တသစ္ထံဂိတုတုစိနောဒုက္ခမဝတိဂိတုဟဝေတတုတရံရတနံကထံဇီဝံဇီဝိတမဟုသစ္ထံဘုန်းတော်ကြီးမြတ်စွာဘုရားအရင်ကြီးလည်းရှိသိလို့ရှိပါပြီဗျရပါပြီဗျအလောက်ကင်လည်းသိလို့လုံနေပါပြီဗျချမ်းသာတွေရပြီအဲ့ဒီချမ်းသာတွေကိုလည်းအရသာခံစားပါပြီဗျအဲ့ဒီအရသာခံစားပြီးတာလည်းဟုတ်ပြီဒါပေမဲ့တက်တက်လုံးအသက်မွေးဝမ်းကြောင်းလေးတစ်ခုလောက်တော့လက်ဆုပ်လက်ကင်ရှိခြင်းသည်အသက်မွေးဝမ်းကြောင်းအရင်အနည်းအလောက်အကိုင်းအရသာအသက်မွေးဝမ်းဘာပဲပြောအလုံးလုံးနေတဲ့သူတွေကများသောအားဖြင့်လူတွေအခုတစ်ကမ္ဘာလုံးနဲ့ဆက်ပြီးတော့မဖြစ်နိုင်ဘူးလားဖြစ်နေလားအဆင်ပြေတဲ့သူနဲ့မပြေတဲ့သူများဟမ်မပြေတဲ့သူအများလေတချို့အလုပ်တွေပါပြောင်းမယ်စိတ်မကူးလားစိတ်ကူးလားကိုယ်အလုပ်အဆင်မပြေဒီပြင်အလုပ်ကိုပြောင်းမှပို့ဆိုး
တေချာပေါ့မပြောင်းမနဲ့တက်တက်လုံးလက်ကင်ထားပြီးတော့ကျမ်းမာမာချမ်းချမ်းသာသာပြည့်ပြည့်စုံစုံနဲ့စိတ်မပင်ပန်းလူမပင်ပန်းမဲ့နေရအောင်လို့အဲ့ဒါအသက်မွေးဝမ်းကြောင်းမေးတာ၄မျိုးဒါလူတိုင်းမှတ်မိစေချင်ပါတယ်နံပါတ်1ကအရေးအလောကရအသက်မွေးဝမ်းကြောင်းဘယ်နှမျိုးလာမမေးနဲ့တချို့ကအဲ့တရားနာရင်သူတို့ကဘလို့နှလုံးသွင်းလာတယ်လို့ရှင်းပြတယ်အဲ့ဒီနတ်သားတဲ့စီးပွားချက်အောင်မှလာတယ်အလုပ်တွေပါလေလုံအောင်မှမို့လို့ तू ကမေးတာလားစီးပွားရေးအတွက်လည်းဒီ၄မျိုးကလိုသည်လူမှုရေးအတွက်လည်းဒီ၄မျိုးကလိုသည်ပညာရေးအတွက်လည်းဒီ၄မျိုးကလိုသည်အိုးကုံပြောလိုက်မယ်နိဗ္ဗာန်ချမ်းသာရဖို့အတွက်လည်းဒီ၄မျိုးကလိုသည်ချမ်းသာဖြစ်ကြောင်းနေပြီလေအဲ့လိုပြောလဲသူတို့နားမလည်ဘူးလေတချို့ကချင်းပြနတ်သားကဘာလို့မတို့စိန်နဲ့နေရတာပဲမဟုတ်ဘူးလားဟဲ့နတ်က2မျိုးရှိတယ်နတ်ကဘာလဲစတုမောဟတဲ့တာဝရိန္ဒာယာမတုတိတနေမနာရတိပရဏိမိတဝတ္တဝရိနတ်ပြည်6ထပ်ရောက်သွားလို့ဒီဘဝကလွန်မြောက်နောက်ဘဝကိုရောက်လို့နတ်ပြည်မှာနတ်ဖြစ်နေတာလည်းမရှိဘူးလားရှိတာအဲ့ဒါကနတ်ခန္ဓာကိုယ်နဲ့နတ်နောက်တစ်ခုကလူခန္ဓာကိုယ်နဲ့နတ်ဘယ်နှမျိုးနတ်2မျိုးတစ်မျိုးကနောက်တစ်မျိုးကဟေးနတ်ခန္ဓာကိုယ်နဲ့နတ်ဖြစ်ခြင်းလားလူခန္ဓာကိုယ်နဲ့နတ်ဖြစ်ခြင်းလားဟဲ့နတ်ခန္ဓာကိုယ်နဲ့ဆိုသိပြီးမှရမှာဟမ်နတ်ရဲ့လူနတ်ရဲ့ဘယ်နှမျိုးလူခန္ဓာကိုယ်နဲ့နတ်တွေ့ဘူးလားမတွေ့ဘူးလားမလေးမျိုးသူမျိုးသားနေသူနေသားတွေကိုကတော်တော်ဘုသူတရှိနေပြီအောင်မယ်နတ်ခန္ဓာကိုယ်နဲ့နတ်တော့တွေ့ဘူးလားအဲ့ဒါလည်းမတွေ့ဘူးပြပါလေရောမဒါမြင်ဘာများတွေ့ဘူးတော့ကနတ်တကောင်းမှမတွေ့ဘူးနဲ့နတ်ခန္ဓာကိုယ်နဲ့နတ်အမရိပရိကြီးတသုတ်လောက်17သုတ်ခဏတသုတ်လောက်နေတိုင်းကျွေးနတ်လာတယ်ဟုတ်လားဒီပါအဲ့ဒါနောက်ကြမှာနှစ်ဖြတ်ဥက္ခဏီကကြမှာဟောတော့မယ်အဲ့ဒီအကြောင်းဘုလိုက်ဖို့ပြောတာမဟုတ်ဘူးနတ်ရဲ့နတ်ကတော့ပကြီးကားတွေဘာတွေမတွေ့ဘူးမှာပေါ့အေးတော့ဗာသိပကြီးကားတွေလူနတ်မတွေ့ဘူးလားမှတ်တာလူနတ်ဆိုတာနတ်တဲ့လူနတ်ဆိုတာတို့ကရှင်းပြက်ပဲဟောတတ်တယ်မင်းညာညီတော်မောင်ဟောသွားတယ်ညီတော်မောင်အရှင်သာနာတိကဟောတယ်မဟုတ်လားတချို့ကမွေးတယ်မန်းလေးကတော့သိနေပါပြီတချို့နေလေဆိုလေရှင်ဘုရားတို့နှစ်ပါးကားတွေနာမည်တူတယ်တဲ့နာမည်လေးလည်းခက်စင်စင်လေးတဲ့ညီတော်နောင်တော်ဆိုအေးဟုတ်တယ်အရင်လာတယ်လာမေးတယ်တို့ကြည့်ဖို့ဒီမျက်ခွက်ကြီးနဲ့ကိုမျက်နှာနဲ့တူလားကဟိုကမျက်နှာဒါပါလေမမျက်ခွက်တယ်ငါကြတော့ကောင်းတယ်ခွက်နေတာကိုအေးဟုတ်ပါတယ်ဘယ်တူမှာတော့အမှန်တော့ညီကိုတွေပါပဲဘလို့တော်တာတော့ဆိုတော့ကိုကပြောလိုက်တယ်အမေမတူအဖေကွယ်လို့ဟမ်အမေလည်းအဖေလည်းအဲ့ဒါတော့တပုံစီဖြစ်နေတာပေါ့တခုတော့ရှိတယ်ကျူပြောထားရအောင်မယ်ညီတော်မောင်နဲ့ဒိုးနဲ့ကသူ့မျက်နှာနုနုလေးနဲ့တို့မျက်နှာကြက်ညံ့ကြီးနဲ့လည်းမတူဘူးအတန်ချင်းလည်းမတူဘူးဟောပုံချင်းလည်းမတူဘူးသူကအေးဆေးဆေးနဲ့အေးဟောတာတို့ကဗာလဲအပူအဲ့လိုအေးပူတော့မပြောကြပါနဲ့ဟာရန်ကုန်တရားပွဲတစ်ဖွဲ့ညီတော်နောင်တော်ဟောပြီးတော့အဲ့ဒီကမကြီးတယောက်ပြောတာမှလေကြောင်းလာရှင်ပြားတို့ညီတော်နောင်တော်နှစ်ပါးလုံးတပြည့်တော့တရားနာပြီးတော့မှသိတော့တာကွာတာတပြည့်တော့သိတာကဲဘာကွာတာလို့ပြောပါဟေးအရှင်ပြားညီတော်မောင်ကြတော့လေတဲ့တရားဟောတာလားစမ်းရည်လေးစီးသလိုပဲတဲ့သူပြောတာကိုနားထောင်နေတာပေါ့လေငါကြဘယ်လိုလဲလို့မေးရဘယ်ကောင်းမှာလဲအမလေးအရှင်ဖျားညီတော်မောင်ကစမ်းရည်လေးစီးသလိုဟောတာတဲ့ဆိုတော့ကိုကမမေးပြီမဘေးရတော့မယ်တို့ဖုန်းကြီးကြတော့တဲ့အမတို့ဖုန်းကြီးသူဖုန်းကြီးများခွဲနေတယ်
a go jigrava, all the champion, you don't mind all the and a sign you see the Lovere, a champion, you don't need other. I will do the Yimiano door. Nadi Tana, Naloga, young lady, Nadi, Leve, Lubi Tana, Luloga, Lunadi, Pipido, Nadi go Dwajara. Hola, Luna Surabale, Mati Dwabibo. Go Shirango, Alaga Tangayama, Samba, Lupida, Era Nade, Hola. Tamicha the Lobo, what mean that and Madame de Hagon. Shiri Hago, Luredu, and Nade Lu, Casine, Cordean, Namione, pure Dumana. Diluria Nade to la pure Dumanadina. People are only the man, pure Dumanade. Dulu pure Dumana, so you need. Nanny million Padua money. Mayaro, Joe Becado. At the house of conversation, she said, now always of blue. Among the Jado, you were a Kalidi, Lume, Jado. Could the young well ladies or a pure woman and a few Baludane? Ladiana with Nanida. Hola. Lurai Chana, the PC Chana, Lu Jama, Chana, Dina, low. Secondly, Gigi, Tamata, Ato, Yangongi, Wibatana, Ato, Choyan Breda, Boti, Oyan was out of Kozanago to Mian Liza Zigi, go at the Mazanago, the Boba, Edabe, million of Alubidano. Nabira, among a Danaga, Danyaho, Dinaga, Danyaho, Tamataga, Danyaho, Wibatanaga, Danyaho, Wiawasaga, Danyaho, oh, you did a Danyaho, Edalo Hoy Yade, Davi Meduga, San see the Luro. See Mamma Sita the Balucha. A year when you charted a Many Bono, they want Tony Dabano, Mudomia Swampia, that the one in Chana Jemane, Chana Buya, and a Yeni Lovade, a Loka in Lovade, a Yada Kanzavra, Shibade, now so that the Amira and Neva Yauti dying out, at the one only Leka in Tabu Lovade. Eddie David, the video, Dilo Yene, Misha Badepia, Eddie Mane, Bono Jimia Swamiaga, a Piro Moody. Going to down, wait down, put it at that time, amigo, that did that, wait down, put it at that time, the Radiaga, a yeni, Banga yeni. Get Daniel Shide, the Medial Shide, Monument, the Shide, the Medial, Long Shide. Lungan and Loco, a Yuri Yaulabi, so me Baga, a yeni Tomobila Bina. Look that, time that, pure that, school that. Hey, see what Pimelo, Yogi Yare, do ya? Show my baby one or say him a Mayoji added to ye. Show my baby team, Peter, see what Pimelo, Mayoji added to ye, Lubanaya. Yoji added, die, Mayoji added, die, Badugo, a yeni to be me. Pajulo. Huh? And I'm the child since I keep on. See why ye madama, a ye and me soda, say swing with out them, but the mia took women Luado, ye Gidari, Young Jimu. Hola, Young Jimu, a ye Jibadi, oh, the Yana Preda, about Kurogondo, Lupita, Young Jimushima, that damn Ubanetaya, Dana, Didi, Dilarekli, Ubadra, Gamangrodi, the Randia, Young Jimu, Shipidoma, Balojara, Lujara, Dina Sankijara. Ubo de Sandon Jara, the Mata Atalo Zanyajara, Vinyajara, Wibatana Atalo, Wibatana Yajara, Menya Punya Yajara, Badubo Mudira, Radia, Hola. A me a piece siga, a yeni logi, who are by yeni biam, Yonjimu. Sayadamadi siga, Pinya Yadi Yada Chines, Guma Balune, Yonjimu. Diana de Meji, Jabu Hade. The Randia Soda, the Piago, Yonjira, Diago, Yonjira, Tangago, Yonjira, Kankaya, and Yogo, Yonjira, Meda Chili, Gitema Pia, Yonedu Bala, Daya Yonedu Bala, Tangago, Yonjira Bala.
ဖယားယုံကြည်တယ်ဖယားကြည်ညိုတယ်ဆိုတာဒီဖယားဖူးတွေ့ရရင်အပြည့်မြင်သေးလားမမြင်တော့ဘူးတရားကိုကြည်ညိုတယ်တရားကိုယုံကြည်တယ်ဆိုရင်တရားနာရရင်အပြည့်မမြင်တော့ဘူးတန်ခါကိုယုံကြည်တယ်တန်ခါကိုကြည်ညိုတယ်တန်ခါကိုယုံတယ်ဆိုရင်တန်ခါကိုဖူးတွေ့ရရင်အပြည့်မမြင်ကဲဒီလိုဒီဖယားဖူးတွေ့ပြီဖယားတွေ့ပြီဆိုရင်မယုံကြည်ဘူးလားယုံကြည်လားအပြည့်မြင်သေးလားဖယားကြီးကလည်းရွှေတွေပွက်တယ်ဖယားပုံကြီးကလည်းဘလို့မှလည်းမသိဘူးလို့ကြည်သမ်းမောင်ကိုင်းဟုတ်လားကိုယ်စိတ်ကတကယ်ဖယားကိုကြည်ညိုရင်ဘယ်ကြွားတော့ဖြစ်ဖြစ်အပြစ်မြင်စရာသဘောပေါက်လားခုပြောတာဖယားကိုယုံရဲ့လားတရားကိုရောယုံရဲ့လားတန်ခါရောယုံလားကိုရင်ကဘလို့သွားမှမသိဘူးဒီကိုရင်ကလည်းနော်ဒီကိုရင်ကလည်းမရှိဘူးလားရှိတယ်ဒီကိုရင်ကလည်းဟိုကိုရင်ကလည်းဒီဥစဉ်ကလည်းဟိုဥစဉ်ကလည်းဒီဥစဉ်ကြီးကလည်းဟိုဥစဉ်ကြီးကလဲနေနောက်ဆုံးဒီဖုံးကြီးကလည်းဟုတ်ဖုံးကြီးကလဲနေတလဲလဲမဖြူလားဖြစ်လားအဲ့ဒီတလဲလဲပြောတဲ့သူနောက်ဆုံးကြပါဖြစ်သွားတယ်လဲသွားရောကိုယ်စိတ်ကဗဇက်ကကိုယ်စိတ်ကအမလီဒီဖုံးကြီးကလည်းဒီကိုရင်ကလည်းလောက်တာနဲ့စီးပွားရေးတွေအကုန်ပါဖြစ်သွားတယ်လဲသွားရောတန်ခါဆိုတာကိုကအပြစ်မြင်ဖို့လားကြည်ညိုဖို့လားဟုတ်ကဲ့လားကေထူပါဘူးရှင်းရှင်းပေးလိုက်မယ်ဟေးဖယားကိုယုံလားသိချာလားတရားတရားရှိလားဖယားကိုယုံလားလည်းညှို့ထုံပြီးတော့မလုပ်မရဘူးဖယားကိုယုံလားဖယားကိုယုံလားတရားတရားဆိုတာကိုနားလည်အောင်ပြောလိုက်ခြင်းဒီနှမျိုးကိုကဖယားကိုယုံနာရဲ့ဖယားကကိုကိုယုံနာရဲ့ဘယ်နှမျိုးဘယ်ဟာအရေးကြီးသည်ဟမ်အမေဖေကိုယုံလားအမေဖေကကိုယုံအောင်နေနိုင်မလားတော်ပြီတိတ်ကိုကဖယားကိုယုံကြည်တယ်လို့ပါဇက်နဲ့ပြောယုံမရဖယားရှင်ကိုတော်မြတ်ကြီးကကိုကိုယုံကြည်ဖို့အရေးကြီးသည်အနာတပိန်ထွေးကြီးဖယားမယုံဘူးလားဝိသကအကြောင်းမကြီးဖယားမယုံဘူးလားရှင်းလားသူပြောတာရှင်းလားကျင့်ရမှာပြောတာဖယားရှိခိုးဥချတဲ့ဟုတ်တယ်ဒါပေမဲ့ဖယားကကိုခေါင်းပေါ်မှာကိုပခုံးပေါ်မှာကိုအဆုပ်အသက်နှလုံးထဲမှာဖယားကအမြဲကိုဘေးမှာရှိပြီးတော့ကိုယုံလောက်အောင်ကိုနေနိုင်ဖို့အရေးကြီးတာဒီတခုနဲ့တန်သွားပြီဟုတ်လားတရားပွဲကြီးချိန်နေတဲ့လောက်ရတာဘလို့ကြည့်ရမလဲဆိုတော့ဒီတခုနဲ့တန်သွားပြီဖယားကိုယုံနာလေကြည်ညိုပါသည်တာဓုခေါ်ပါသည်ဝန်းမြောက်ပါသည်အိုးချီးမွမ်းပါသည်ဖယားကိုယုံအောင်လုပ်ဖို့အရေးကြီးတာဖယားကသောတာပန်ဆိုရင်ယုံသွားပြီတက္ကတကအနာဂတ်ယဟန္တာတွေဆိုရင်ယုံသွားပြီဟိတ်တရားကျင့်နေဆိုတာဘယ်သူယုံအောင်လုပ်ရမှာဘေးလူယုံမို့လားဖယားယုံမို့လားဘေးလူမယုံရင်နေပေါ့သဘောပေါက်လားခုပြောတာသဘောပေါက်လားတို့ကတရားဆိုတာကိုအဲ့ဒီတိုင်အတိတ်ပဲဖွင့်လိုက်ချင်တာပုထုဇဉ်ရဲ့တရားကဖယားကိုယုံတာအရိယာရဲ့တရားကဖယားကိုယုံကြည်တာနဲ့မကဖယားကကိုယ့်ကိုယုံမှာဒီလူတွေဖယားယုံလားဟာမယုံပါဘူးတော့သွားပါပြီစိတ်ကူးလေးတွေဒီဖယားကိုခေါင်းပေါ်မှာအမြဲလိုက်တယ်ဟုတ်လားဟဲဒီကလေးမလေးကြည်စမ်းဒီကလေးလေးကြည်စမ်းဒီကလေးမလေးကြည်စမ်းတနေ့ကုန်တော့အကုသိုလ်တစ်ခါမှကိုဒီကလေးမလေးဟဲအကုသိုလ်တစ်ခါမှကိုမလုပ်ဘူးတစ်ခါမှကိုမပြောဘူးတစ်ခါမှကိုမစင်စားဘူးလို့ဖယားယုံအောင်နေနိုင်မလားမင်းခုမှကြိုးစားပါမယ်တော်ပါသေးတယ်သူတို့ကြည့်ရတာအသက်အစိတ်30လောက်ရှိတယ်တခါကြီးတယောက်ကကြိုးစားပါမယ်တခါကြီးအသက်ဘယ်လောက်တော့ဆို81တဲ့81မှာကြိုးစားဆုံးဆိုဘယ်လိုကြိုးစားမလို့ပြောပါဦးခုပြောတာနားလေတယ်နော်အေးတန်လိုက်တာဟိအဲ့ဒါအရေးကြီးတယ်ဖယားကိုယုံကြည်ပါကြီးညိုပါတဲ့သဘောကျပါတဲ့ချီးကျူးပါတို့ကတော့ဒုနာနီးစက်တဲ့တက္ကရာမတွေကိုပြောတယ်ဟေးဖယားရှိခိုးဖယားကြည်ညိုကောင်းသည်ဓာတ်ထက်ပိုကောင်းစေခြင်းလို့ဖယားကကိုယ့်ကိုယုံအောင်နေဟုတ်လားငြိမ်သွားပြီ
ဒီထဲမှာဖရာယုံတဲ့သူဘယ်နှယောက်ပါဟမ်အေးပါအဲ့လိုပြောတာကိုဖရာသိမယုံမှမသိတို့တော့သိမယုံကြည်ဘူးတရားနဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကကိုတပည့်တန်ဃာတွေကိုတခါတခါမှအိမ်တော်မှာအိမ်တိုင်းမသွားနဲ့ပြောတာအိမ်တိုင်းမသွားနဲ့ပြောတာဟောအိမ်သွားတော့မယ်ဆိုရင်ပင့်တဲ့သူအိမ်သွားမပင့်ရင်ဟုတ်လားပင့်တဲ့သူနဲ့မပင့်တဲ့သူဘယ်သူကတရားရှိတာပင့်တဲ့အိမ်နဲ့မပင့်တဲ့အိမ်ဘယ်အိမ်သွားမလဲပင့်တဲ့အိမ်သွားတယ်မပင့်တဲ့အိမ်မသွားနဲ့လေပင့်မြန်ပြီးပင့်တဲ့သူကတော့နှစ်ယောက်လုံးပင့်ပါသည်ဒါပေမဲ့အိမ်ရောက်ရင်လက်အုပ်လေးချီခလီဥကြိုဆိုတာလေးရှိရင်အဲ့ဒီအိမ်သွားမကြိုဆိုဘယူမဆိုင်ရင်မသွားနဲ့တရားတရားခေါ်တာဟုတ်လားပင့်လဲပင့်သည်ကြိုလဲကြိုသည်ဟောပင့်လဲပင့်တယ်ကြိုလဲကြိုတယ်တယောက်ကနေရာထိုင်ခင်းလေးကိုပေးသည်တယောက်ကတော့အရှင်ဘုရားကြည်သာထိုင်ကဲဘယ်သွားထိုင်နေရာထိုင်နေဒီဟိုမူပြည်နယ်ဘက်မှာမူပြည်နယ်ကတော့ဘုရားတရားတန်ခါကြည့်နေပါတယ်ဒါပေမဲ့တယောက်တလေတော့ရှိတာပေါ့ဟိုကြာလာပါပြီလွန်ခဲ့တဲ့အနှစ်16နဲ့လောက်ကအဲ့ဒါလေးကပ္ပိယနဲ့ဟိုနဲ့အဲ့လိုသွားကြရင်နဲ့တောင်စုံးနာကြောင့်မလန့်မကမ်းသူ့အိမ်အတင်းပင့်လုံးလို့သွားတာလာလို့ကပ္ပိယလို့အဲ့ဒီအိမ်ဝင်လိုက်ရအောင်လို့ဒီကောင်ကြီးခဏခဏပင့်နေတာဟောအိမ်ရောက်တော့ဒကမကြီးတယောက်တည်းကိုကဝင်သွားတယ်တက်သွားတယ်ကပ္ပိယနောက်ကကိုကရှိကဒုတ်နဲ့မလားသူစက်ကလေးစက်နေနေတာရက်လိုက်ပြီးတော့အရှင်ဘုရားအဲ့ဒါကြည်သာထိုင်တော့ဘုရားတဲ့တပည့်တော်ဆက်လက်တစ်ဖက်တက်လိုက်အောင်လေအင်ကြီးဆက်ချုပ်ကဲတွေ့ကြည့် तू ကပင့်ထားလို့သွားတယ်ခကြီးလဲမကြိုးဘူးနေရလဲဟာသွားပြီငါဘုရားဟောထားတာကိုဘယ်ယူမဆိုင်ဘူးငါပြန်ဆင်းမယ်ဆိုပြန်တော့လည်းမကောင်းဘူး10 နာရီထိုးနေပြီ10 နာရီ 10 မိနစ်လောက်ရှိပြီအဲ့ဒါလည်းသူ့ဆောင်နေရတာဘောက်ကပ်ပြရနဲ့အောင်နာထိုင်ကိုကထိုင်နေရတဲ့ထိုင်ပြီးတော့အော်ဘုရားရှင်ကိုတော်မြတ်ကြီးဒါကြောင့်ဆုံးမလေဟောခဲ့တာပဲပင့်တဲ့အိမ်သွားမပင့်ရင်မသွားနဲ့ပင့်ရင်တော့မှခရီးကြိုဆိုတဲ့စီသွားမကြိုဆိုရင်ကြိုဆိုရင်တော့မှနေရပေးတဲ့စီသွားနေရမပေးရင်ငါကတော့လာမိပြီပေါ့အဲ့ဒါတို့10 နာရီ 15 လောက်ရှိသွားပြီရှိတော့မှတို့ဆိုဆက်ရက်တယ်ကိုကအသာလေးနေတော့ဆက်ရက်တော့လက်မျက်လုံးလေးလေးကြဟောအရှင်ပြပြီးပြီဖျဆိုတော့ချက်ချင်းမလာသေးဘူးဘာလို့လဲအင်ကြီးကခောက်နေရသေးခောက်ပေါ်နေပေါ်ခိုင်းပြီးတော့မှအင်ကြီးတွေခောက်နေပြီးတော့ဟောအရှင်ပြတပည့်တော်လည်းအားနာတာတဲ့ဖုန်းကြီးငုတ်ထုတ်ထားပြီးမှပြောအဲ့ဒါဘာလို့လဲအောင်ပြီးတော့မရှိခိုးဘူးသတိမေးလို့ပဲလားပေါ့ဆတာပဲလားသူများအတင်းပြောတာမဟုတ်ဘူးနော်အဲ့ဒါအိမ်ထဲဝင်သွားမိဖို့ထဲဝင်သွားတယ်ဟောအေးပေါ့ဟောခဏနေတော့ထွက်လာတယ်10 နာရီနဲ့20 ကျော်လောက်ဖြစ်သွားဘာလေးလာတော့ဆိုတော့ရေနွေးချမ်းခရားလေးလင်ပန်းလေးနဲ့ရေနွေးချမ်းခရားလေးရဲ့လက်ဖက်ပကံက2 ခုလက်ဖက်တော့ပကံက2 လုံးမောက်ရက်ကလေးလာအရှင်ပြတဲ့ရေနွေးတဲ့အကက်ခမောင်ဆိုတော့အကက်10 နာရီဝဲဆိုဘာချင်းဟုတ်တယ်အဲ့ဒီကျမှတတိတော့မကြောက်ရသေးဘူးဗျာဆိုအဲ့ကျမှကြောက်တာကိုဗီဒီယိုပြသလိုပြန်နေတို့ကအမှတ်သေးကြီးတယ်နော်မှတ်ထားတာနော်တို့အိမ်နေမပင့်နဲ့အချိုးမကြရင်တရားတဲ့ထဲဟောပါအချိုးကြရင်လည်းဟောပါပြီးရင်ကြွမပြီးရင်မကြွနဲ့ကြိုရင်ကြွမကြိုရင်မကြွနဲ့နေရာပေးရင်ကြွနေရာမပေးရင်မကြွနဲ့ဟေးနေရာပေးပြီးပြန်တော့ရှိခိုးဥချနေရာပေးပြီးပြန်လို့ရှိရင်ရှိတာလေးကိုလူတဲ့အိမ်ကြွမလူရင်လူကျင်လို့ပြောတာမဟုတ်တော့ဘုရားဟောတာပြောတာခဏနေမိဖို့လည်းဝင်သွားပြီဘာတွေလုံနေလဲမသိဟော10 နာရီခွဲပြီဘာချိန်ဆုံးစားချိန်ရောက်မှဘာရောက်လာဆိုလက်ဖက်တော့ပကံအဲ့ဒီကလေးကိုကပ္ပိယနဲ့ဘုံကြီးနဲ့ညှိတော်မညှိအောင်မျက်လုံးချင်းဆုံသွားတယ်ဆုံးချိန်လက်ဖက်တော့ဆုံကလေးကဘာလို့တော့မှလဲဆုံးဖုံးပြရဖို့မလွယ်တော့ဘူးဟောအရှင်များတဲ့လက်ဖက်တော့လေးဖုံးပေးပါဦးဘုရားဆိုတော့ကဲဆုံးချိန်ကြောင်းကိုပြီးအောင်ပြန်ရင်တော့မနေ့တုန်းဆိုင်ရမဖုံးမဲ့ထပြန်သွားရင်လည်းဖုံးကြီးကစိတ်ဆိုးတတ်တယ်ဖြစ်မယ်ဖုံးမြန်ရင်လည်းပဲလက်ဖက်သားဖုံးနေဆုံးကကဲအဲ့လိုဆိုဘယ်လိုအောင်မဖုံးမဲ့ထပြန်မလားလက်ဖက်နဲ့ပဲပြီးလိုက်ရမလားဟမ်ကဲဘယ်လိုလုပ်ရင်ကောင်းလဲသူတို့မသိဘူးတော့ဆရာတော်တန်ဃာတော်တွေဖုံးကြီးတွေဒုက္ခသူတို့မသိဘူး
hao ye lu jang li nghe lại de to khwat taw like de pi ja ma la phai li na song sa me he nga twa sia shi le lo ha ha shin le be twa ma lo to bi lo song kat ma lo de kai ai ja ma 10 နာရီခွဲနေပြီလေချက်တောင်မချက်ရသေးတော့ဘူးမဟုတ်ငါသွားစီရရှိလို့ဘုန်းကြီးဆိုတာညာမရဘယ်သွားမှကိုเจ้าကိုပြန်မှာပေါ့ပင်လဲပင်မှကြိုလဲကြိုမှနေရလဲပေးမှဟုတ်လားလူလဲလူမှလူတာတောင်မှကောင်းတာရှိတာရဲ့မကောင်းတာရှိတာရဲ့မကောင်းတာလူတဲ့သူစီမသွားနဲ့မကောင်းတာလူတဲ့စီဘာလူတဲ့စီမှသွားမှာဒါမြင့်ဒီလူတွေအိမ်နေတိုင်းဆရာတော်တန်ဃာတော်တွေကြွလာအိမ်ထဲဝင်လာသွားပြီမယုံတော့အိမ်ထဲဝင်တော့ဘာလူတော့အဲ့ဒါပဲအနာတပိတထေးကြီးတို့ဝိသကကျောင်းမကြီးတို့ကနေတိုင်းအလူရှိအာယုံဆုံးဆိုအာယုံဆုံးမွန်းလန့်ဆိုမွန်းလန့်နေစွန်းဆိုနေစွန်းညနေအဖျော်ရည်ဆိုရင်အဖျော်ရည်အိုးအိမ်မှာအဲ့လိုလူနေတာသောတာပန်ပုဂ္ဂိုလ်ကြီးတွေမလူပဲမနေနိုင်တဲ့အဆင့်ရောက်သွားပြီ။အိုးသူတော်ကောင်းတို့ဖယားကိုကြည်ညိုပါဖယားကိုယုံကြည်ပါပို့ပြီးတော့ကောင်းတာကဖယားယုံအောင်နေပါရှင်းလားခုပြောတာရှင်းလားအခုဘလို့ကြင့်နေကြတာဖယားရှိခိုးကြည်ညိုရုံနဲ့ပြီးမလားမပြီးတော့မလုပ်ကြဘူးဖယားကိုယုံအောင်ဟောမန်းလေးမြို့မှာကုမ္ပဏီကြီးတွေမရှိဘူးလားတချို့သားတွေသမီးတွေကြောက်ပြီးတော့အလုပ်သွားမလျှောက်ဘူးလားဒီကုမ္ပဏီကကိုယ့်ကိုအလုပ်သေးချာပေါက်ခံမှာသိသွားပြီအလုပ်သေးချာပေါက်ခံမှာတော့သိသွားပြီကုမ္ပဏီကိုကိုယ်ကယုံပြီအလုပ်သွားလျှောက်ပြီးလျှောက်တဲ့လူတိုင်းရလားဘသူကိုပဲပေးမှာကုမ္ပဏီကယုံတဲ့သူကိုပဲသဘောပေါက်လားခုပြောတာအရင်နည်းတကအရင်နည်းတဲ့မှာပဲအရင်နည်းကအကောင်းဆုံးယုံကြည်မှုကဟေ့ချမ်းသာခြင်းယုံကြည်မှုရှိပါစေကိုလည်းယုံကြည်ရမယ်သူများကိုလည်းယုံကြည်ရမယ်သူများရဲ့ယုံကြည်မှုကိုလည်းခံယူနိုင်ရမယ်မိသားစုချမ်းသာအောင်ကြည်စမ်းပါမိဘကသားသမီးကိုယုံနိုင်လောက်အောင်ဒီသားသမီးတွေကနေစမ်းပါဟုတ်လားတကယ်ကျင့်ရမယ်တရားနော်သားသမီးတွေကဘယ်သူယုံအောင်နေရမှာနေနိုင်လားဟမ်မနေနိုင်ဘူးဟောသားသမီးကိုမိဘကမယုံတော့မိဘကိုလည်းသားသမီးကဟောကောင်းတယ်အိမ်ထဲမှာဘာလို့မိသားစုတွေချစ်ချစ်ခင်ခင်ချမ်းချမ်းသာသာမရှိတာလဲဆိုရင်ယုံကြည်မှုပြောင်းနေလို့ဘာပြောင်းနေတာလဲတော့ပေါက်လာအရေးကြီးတာခင်မွန်းယောက်ျားနဲ့ဇနီးမယားဘာမရှိရင်ပြဿနာတက်ပြီးဟုတ်လားခင်မွန်းယောက်ျားနဲ့ဇနီးမယားဘာမရှိရင်ပြဿနာတက်တာယုံကြည်မှုရှိလို့ကတော့ဘာမှပြဿနာတက်စရာအခုတရားနာတဲ့သူတွေကပြဿနာတက်ချင်တာဟောတခါကြီးတွေပါလားတရားနာတဲ့ထဲပါလားမဟုတ်လေတချို့အမျိုးသမီးကြီးပဲလာရှိတယ်မလားအိမ်ပြန်ရောက်ရင်ပြောဟိုကတကားဖွင့်ပြီးအမလီတော်တဲ့ကျုပ်နဲ့ပြဿနာတက်စရာအကြောင်းမရှိတော့ဘူးဟဲ့ဘာဖြစ်လို့လဲအမလီဖုန်းကြီးခေါ်လိုက်ပြီးကျုပ်သိသွားပြီခရီးအစားပြီးကျုပ်လေးတော့ကိုတော်ပါလို့ယုံနိုင်လားဟမ်ကဲကိုဘေးကကိုအိမ်ကလူကိုယုံလားဟာမယုံမဟုတ်လေအဲ့ဒါပဲမိသားစုတွေအဆင်မပြေတာဘာမရှိကြလားခင်မွန်းယောက်ျားနဲ့ဇနီးမယားယုံကြည်မှုအရေးကြီးသည်တငယ်ချင်းချင်းချင်းနဲ့ယုံကြည်မှုအရေးကြီးသည်မိဘနဲ့သားသမီးတွေယုံကြည်မှုအရေးကြီးသည်အိုးသူတော်ကောင်းတို့ပြဿနာမဖြစ်ချင်ရင်ဘာလေးနဲ့တည်ဆောက်ရမယ်ဘာနဲ့တည်ဆောက်ရမလဲဟုတ်လားဟိုစာတုံးကတော့လေဟိုတုံးဟိုတုံးကတော့ယုံကြည်မှုနဲ့တည်ဆောက်ခဲ့တာမဟုတ်လားတနေ့နဲ့အိမ်အောင်လဲကြပြီးတော့ဘာဖြစ်တော့မယုံကြည်တော့ဘူးလေတိုင်းပေါ်ပေါ်တန်တန်မလုံးနဲ့နိဗ္ဗာန်ရောက်ကြောင်းတဲ့တရားတရားအရေးကြီးတယ်နိဗ္ဗာန်ချမ်းသာရဖို့ကလည်းတရားတရားအရေးကြီးတယ်မိသားစုချမ်းသာဖို့ကလည်းတယောက်နဲ့တယောက်ဘာအရေးကြီးတာဒီအဲ့ဒါကြောင့်မို့ဒီပြောတော့ပြောမယ်ကိုအကြောင်းပြောရင်ရေးတော့မကြည့်ကြနဲ့နော်တို့တရားစခန်းစောတော့ကပဲ TV ပြနေတာတွေ့တယ်ရုပ်မြင်သံဟို projector ကပြနေတာတွေ့တယ်16နှစ်အစိတ်သားတွေသမီးတွေလေငယ်ရွယ်သူတွေနဲ့မိဘတွေနဲ့မေးကြဖြေကြတာတွေမရှိဘူးလားတို့မှက16နှစ်အစိတ်တရားစခန်းတွေဖွင့်တယ်
ဖွင့်တော့သားတွေသမီးတွေကလေကိုယ့်ကိုတကယ်အဖေလိုလဲပြောတယ်အမေလိုလဲပြောတယ်တငယ်ချင်းလိုလဲပြောတယ်အကုန်အစုံတိုင်နေညာနောက်ဆုံးအဲ့16နှစ်အစိတ်သားတွေသမီးတွေကအများကြီးပဲထောင်တောင်းသိန်းချီနေပြီကို့မှာဘာအခက်တွေ့တုံးဆိုရင်တချို့သားတွေသမီးတွေကတောင်းမှန်လို့လည်းမရဘူးသူတို့အတွက်ကတော့အရေးကြီးတာကိုသူတို့မင်္ဂလာဦးကြရင်ကို့တရားဟောစေချင်မင်္ဂလာဦးကြရင်ကဲဟောပေးမယ်ပေါ့အမှန်ကတရားဟောမယ်ဆိုရင်မိမတော့သူ့အချိန်ကျမှဟောဖို့မဟုတ်ဘူးဘာလို့ဆိုဖုံဖုံပြားတဲ့တပည့်တော်တို့မင်္ဂလာဆောင်ဖိတ်စာလေးရိုက်မယ်လို့အေးရိုက်ပေါ့လို့မဟုတ်ဘူးဖျားတဲ့ဖုံဖုံပုံလေးပါကြတယ်ဘယ်နဲ့မင်္ဂလာဆောင်မှာဖုံးလို့မဟုတ်ဘူးဖုံဖုံနဲ့လူတွေဖိတ်တာကတတ်တဲ့တရားပွဲအတွက်ဖုံဖုံပုံလေးနဲ့မင်္ဂလာဥဆုံးအလူဆိုပြီးရိုက်ချင်လို့ပါလေအေးရိုက်ပေါ့ဓာတ်ပေါ့အဲ့ဒီမှာကပ်ပြားစီမှာယူသွားနောက်ကြပါလို့ဖုံဖုံနဲ့စာတူလေးတစ်ချောင်းရေးပေးပါဦးအဲ့ဒါနဲ့ကိုကဘာရေးပေးလိုက်တော့ဆိုတော့သူတို့ကဟိုဘက်မိဘနဲ့ဒီဘက်မိဘနဲ့သဘောမတူကြဘူးသူတို့နှစ်ယောက်တည်းတော်ကိုတစ်ယောက်နဲ့တစ်ယောက်ယုံကြည်မှုကိုခိုင်ခိုင်မြဲမြဲရှိလို့မင်္ဂလာဆောင်တော့ဒါမျိုးကြတော့ဘုန်းကြီးကကြားဝင်လို့မရဘူးအဲ့ဒါနဲ့စာလေးကောက်ရေးပေးလိုက်တယ်ယုံကြည်မှုနဲ့တိဆောက်ခဲ့တဲ့ဘဝရိပ်ငိမ်ကလေးကိုပါတယ်မရှိပါနဲ့ဆိုမှယုံကြည်မှုနဲ့တည်ဆောက်ခဲ့တဲ့ဘဝရိပ်ငိမ်တော့ရိပ်မြုံမဟုတ်ဘူးနော်ရိပ်မြုံဆိုသားသမီးမရတော့ပဲနေမယ်စကလုံးကအရေးကြီးတာယုံကြည်မှုနဲ့တည်ဆောက်ခဲ့ရတဲ့ဘဝရိပ်ငိမ်ကလေးကိုဘေးလောကဓာတ်မုံတိုင်းကြောင့်မှအပြည့်အလဲအမေတို့တော့ဒီမခံနိုင်ပါဘူးအမေတို့ရေးတာတော့နောက်ကြသူတို့အရင်ရေးတာမျိုးဘယ်လောကဓာတ်မုံတိုင်းကြောင့်မှအပြိုအလဲမခံနိုင်ပါဘူးတဲ့ဘာလေးရေးကြည့်တာယုံကြည်မှုလေးအရေးကြီးတာတတိတံဝိတ္တံပုရိသတ္တသက်ထံဓမ္မောသူစိန်သောဒုက္ခမာတိလောကမှာချမ်းသာဖို့ရအတွက်အကောင်းဆုံးအရင်ဒီကပါလေယုံကြည်မှုလေးလက်ကင်ထားရမှာတယောက်နဲ့တယောက်မယုံကြည်ရင်ပြဿနာတက်ပြီဟုတ်လားမိသားစုအချင်းချင်းမယုံကြည်ရင်ပြဿနာတက်ပြီရက်ွက်ထဲကအချင်းချင်းမယုံကြည်ရင်ပြဿနာတက်ပြီဟုတ်တယ်မဟုတ်လားဒီမျိုးကအချင်းချင်းဒီကဘာကြော်ချလိုက်ဒီကဘာကအချင်းချင်းယုံကြည်မှုတွေမရှိရင်ပြဿနာဒါကြောင့်မို့ဘုန်းတော်ကြီးမြတ်စွာဘုရားကဟောဒီချမ်းသာခြင်းနဲ့ကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင်ဘာလေးအရင်ရှိရမလဲယုံကြည်မှုလေးရှိရအဲ့ဒါဘောခုနသားတွေသမီးတွေကြတော့ယုံကြည်မှုနဲ့တည်ဆောက်ခဲ့တဲ့ဘဝရိပ်ငိမ်ကလေးကိုဟောတော့လေဒီတရားပြန်ဟောရတာပါပဲယုံကြည်မှုအရေးကြီးတဲ့အကြောင်းအဲ့ဒါဘလို့သိသွားတယ်မလို့နောက်တစ်ယောက်ကတစုံလွဲရလာပြန်ရောဖုံဖုံပြရတဲ့တပြည့်တော်တို့လည်းအဲ့ဒါထက်ကောင်းတာလေဘယ်နဲ့အဲ့ဒါလည်းကောင်းတာလေးဓာတ်ပုံလေးနဲ့အဲ့ဒါလေးရေးပြပါအောင်ဘုရားဆိုတော့သူတို့ကြတော့နှစ်ဖက်ပြီးအဆင်ပြေအဲ့ဒါနဲ့ပြောအောင်မလားမင်းကစောင့်အဲ့ဒါနဲ့မကဘူးအယောင်အဆင်းလည်းမရှိဘူးပုံသဏ္ဍာန်လည်းအယောင်အဆင်းမဲ့ပုံသဏ္ဍာန်ကင်းတဲ့မေတ္တာတရားကိုမေတ္တာစွမ်းအားရှိသူတို့သာပုံဖော်နိုင်စွမ်းရှိပါတယ်အမှန်တော့မင်္ဂလာဆောင်ဆိုတာဘာပုံဖော်တာမေတ္တာကိုပုံဖော်တာလေဒီကောင်းတဲ့ချာဟုတ်တယ်လေဟိုဘက်မိဘဒီဘက်မိဘဟိုဘက်ဆွေမျိုးဒီဘက်ဆွေမျိုးဘလို့မှမသိမတွေ့မကြုံတဲ့သူတွေမဆုံလားဆုံအဲ့ဒါဘာပုံဖော်တာလဲမေတ္တာပုံဖော်တာအယောင်အဆင်းမဲ့ပုံသဏ္ဍာန်ကင်းဟိုအယောင်အဆင်းကင်းပုံသဏ္ဍာန်မဲ့မဟုတ်ဘူးနော်အဓိပ္ပာယ်ဒီပြောင်းပြန်ဖြစ်ကုန်တယ်အယောင်အဆင်းမဲ့ပုံသဏ္ဍာန်ကင်းနဲ့မေတ္တာတရားကိုမေတ္တာအစွမ်းရှိသူတို့သာရှိသူသာမဟုတ်ဘူးနော်တယောက်တည်းပေါ်လို့မရဘူးနှစ်ယောက်ပေါ်မှာနှစ်ဖက်ပေါ်မှာမေတ္တာတရားရှိသူတို့သာပုံဖော်နိုင်စွမ်းရှိပါလေနောက်ကတပိုက်ကကြံနေတော့ကောက်ကြည့်လိုက်တယ်မေတ္တာပုံရိပ်ကိုမေတ္တာမျက်ဝန်းရှိသူတို့သာသိ